ားလုံးပဲမင်္ဂလာပါရှင်။ကျွန်တော်တရင်ချန်နေရဲ့ဧပြီလ30ရက်နေ့ရေဒီယိုစီစဉ်သက်ဆက်ပြတော့မှာဖြစ်ပါတယ်။တပွဲတွေကြောင့်တင်းဆောင်နေရတဲ့မုံမောက်ကြောက်စခန်းကြီးရွာကဒေတာကန်ဗီဒီယိုတွေဟာသောတောင်တွေမှာဖျားနာမှုတွေရှိနေတဲ့အပြင်စာဝတ်နေရင်လည်းခက်ခဲနေပါတယ်။အင်းစိတ်ဘို့အကျဉ်းထောင်ကိုထောင်ဝင်စားလို့တွေ့တာနဲ့ပါစေဖို့ရတဲ့အချိန်တန်းစီရတဲ့နေရာမှာနေရာရောင်းချမှုတွေရှိနေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကနေတရားပါတယ်။အင်းတော်မျိုးတွင်ကစစ်ကောင်စီရဲ့စစ်တပ်ကုန်းမှာအင်အား100ကျော်ရှိပြီးဘန်ကာနဲ့ကတုတ်ချင်းတွေကိုအခိုင်အမာတည်ဆောက်ထားပြီးတော့ဟဝေဆာလက်နက်ကြီးနှစ်ခုထရှိကြောင်းအင်းတော် Revolution IR ကဒီကနေ့ဧပြီလ30ရက်နေ့မှာရုပ်သံဖိုင်တွေတကွာထုတ်ပြန်ချပါရယ်။စားရတဲ့တဲ့တွေကိုတက်ဆက်ပေးတော့မှာပါ။ကျွန်တော်တို့ဆက်စပ်တက်ဆက်သူမိုင်းနေဖြစ်ပါရယ်။တပွေကြောင့်တင်းရှောင်းနေရတဲ့မိုးမောက်ကြောက်စခန်းဝဝံပန်းကြီးဝါကဒိတာခန့်တွေဟာတောတောင်တွေမှာဖြာနာမှုတွေရှိနေတဲ့အပြင်စာဝတ်နေရေးလည်းခက်ခဲနေတဲ့အတွက်အကူအညီတွေလိုအပ်နေပါတယ်။ကြောက်စခန်းကြီးဝါမှာတပွေဖြစ်ပေါ်တဲ့ဧပြီလ9ရက်နေ့ကတည်းကဒိတာခန့်တွေဟာရွာတရတင်းရှောင်းသွားကြတာဖြစ်ပြီးလက်ရှိတောတောင်တွေမှာရှောင်းနေရတာကြောင့်ဖြာနာသူတွေများနေတယ်လို့ကြောက်စခန်းဒိတာခန့်သူကမြကျနာတင်ကြတဲ့ကိုပြောပါတယ်။အခုကျွန်တော်တို့ကတောထဲမှာဆိုတော့ဖြာနာမှုလည်းများနေတယ်ဝမ်းနဲ့ဆိုင်တာဖြစ်တယ်။ရာတီဥတုအပူအေးကြောင့်ကိုပူတာငှက်ဖျားဖြစ်တာတွေလည်းရှိနေတယ်။တောတောင်တွေမှာမိုးကသေးထိုးပြီးရှောင်းနေကြတာတလားလောက်ရှိလာပြီးဖြစ်တဲ့အပြင်စားတော့ခက်ခဲမှုတွေရှိရကြောင်းဒေသခံတွေဟာတောတောင်တွေရအသီးရွက်တွေကိုပဲအားချပြီးစားတော့ရေကိုအဆင်ပြေတယ်လို့ဖြစ်ရှင်နေရတယ်လို့လည်းပြောပါဗျ။ဟိုမှာဒီတုတ်ပြောတာကတော့ငုံနာဒီဆောင်ကတင်းတူဖို့ညမ်းတော့ဂျမကြီးချိုးတက်လာတာပေါ့။တောထဲကအစားအစာတိဥတိဖို့အသီးရွက်တွေပဲခူးစားရတယ်။လောလောဆယ်တော့စီစားတွေရှိသေးတယ်ဒါပေမဲ့အာဟာရဖြစ်တာတွေမရတော့တာပေါ့စကောက်စီရလေးမုံမောင်မျိုးတို့ရဲ့လက်နက်ကြီးတွေရန်တမ်းပစ်ခတ်နေတာအပြင်ပစ်ခတ်တဲ့လက်နက်ကြီးတွေလည်းခြေရွာတွေကြောက်ရောက်တာတွေရှိနေရကြောင့်ခြေရွာပဲပြန်ဖို့လည်းအဆင်မပြေသေးဘူးလို့ပြောပါရယ်တပွဲဖြစ်ပေါ်တဲ့အတော်တွင်ကလည်းကြောက်စခန်းခြေရွာကနေရင်သုံးလုံးမီလောင်ပျက်စီးသွားသလိုတခြားနေရင်တွေကသွန်းနဲ့ထင်ရန်တွေလည်းအများပြားပျက်စီးသွားတယ်လို့သိရပါရယ်လက်ရှိကြောက်စခန်းဒေသခအများစုကတော့တော်ရဲမှတင်ရှောင်းနေတိုင်းနေကြတာဖြစ်ပြီးတချို့ကတော့နီးစပ်ရခြေရွာတွေပဲချက်ပြေးတင်ရှောင်းသွားကြတယ်လို့သိရပါရယ်မမမျိုးနဲ့နမိုင်တာဝေးတဲ့ကျောက်စခန်းခေါအောင်ပန်းကြီးရွာမှာအင်ချေ330ကျော်လူဦးရေ400ကျော်ရှိရာဖြစ်ပြီးတော့ကျောက်စခန်းစစ်ကောင်စီတပ်စခန်းကိုချင်းလိုက်ရတမတော်ကန်အေကတင်ပိုက်လိုက်တဲ့နောက်ကန်အေကလှုပ်ရှားနေရဖြစ်တယ်လို့သိရပါဗျ။လက်တလုံးမှာတော့မမမျိုးပေါ်ခနာအပိုင်းနဲ့ခုတိကျေးရွာကြဘက်မှာလည်းစစ်ကောင်စီနဲ့ကန်အေတို့တပ်ပွဲပြန့်ချန့်ဖြစ်ပွားနေပြီးအနီးနားဒေသခံအများပြားလည်းတော်ဖုံတင်ကားပဲအထိထပ်ပြေးတင်းရှောင်းနေရတယ်လို့မမဒေသခံတွေဆရာသိရပါဗျ။ပြည်သူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရာတွေကိုပေးပို့ချင်နေဆိုရင်တော့မြချနာသတင်းချန်နယ်ရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 0969963313 ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်။အင်းစိတ်ဘို့အချင်းထောင်ကိုထောင်ဝင်စားလူတွေ့ရတဲ့ဗာစိပို့ရတဲ့အချိန်တန်းစီရတဲ့နေရာမှာနေရာရောင်းချမှုတွေရှိနေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရဲ့အချင်းသားများကွန်ရက် PPNM ကနေတည်ရပါတယ်။စောက်ဆိုင်ကဆက်လက်တင်ဆက်ပေးမှာပါ။အင်းစိတ်အချင်းထောင်ကနိုင်ငံရဲ့အချင်းသားမိသားစုဝင်တွေဟာမနေ့၄နိုင်ကစတင်ပြီးတော့ထောင်တကားရှိမှထောင်ဝင်စားပို့ဆောင်ဖို့နဲ့အဲ့သွေးခွင့်ရဖို့စောင့်ဆိုင်နေရတာပါဒါပေမဲ့အင်းစိန်ထောင်အကျဉ်းဦးစီးဝန်ထမ်းတွေနဲ့ဤဆက်သူတွေဟာထောင်အရှိမှနေရာရောင်းချမှုတွေပြုလုပ်ထားတာကြောင့်အချိန်မီပို့နိုင်ဖို့အရင်ရောက်လာပေမဲ့လည်းနောက်ကျမှပို့ခွင့်ရတဲ့အခက်အခဲတွေကိုရင်ဆိုင်နေရတာဖြစ်ကြောင်း PPNM ကဒီကနေ့ဧပြီလ30ရက်နေ့မှာထုတ်ပြန်လာတာပါနေရာကြိုတင်ရောင်းချမှုအပြင်လူတန်းစီစနစ်နဲ့ပို့ဆောင်ရတာကြောင့်အလဲကျတန်းစီသူတွေဟာကြာမြင့်ချိန်3နာရီကနေ5နာရီအထိစောင့်ဆိုင်းရတယ်လို့နေပူချိန်ကြောင့်လည်းတက်ကြီးရွယ်ဦးတွေနဲ့ကျမရဲ့ယောဂအခန်းရှိသူတွေအတွက်အလွန်စိုးရင်ရတဲ့အနေအထားမှာရှိနေတယ်လို့ PPNM ကဆိုပါတယ်နေရာရောင်းချသူတွေဟာအနည်းဆုံးကျပ်5000ကနေစတင်ရောင်းချနေတာဖြစ်ပြီးတော့အစောဆုံးနေရာရဖို့ကျပ်5000ချက်ပူပေးရတာတွေရှိတယ်လို့လည်းကိုတိုက်ထွန်းဦးကပြောပါတယ်မြန်မာနိုင်ငံမှာ2021ခုနှစ်စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်နိုင်ငံတော်ကအကျဉ်းထောင်တွေမှာမတရားဖန်ဆီးထိန်းသိမ်းခံရတဲ့နိုင်ငံရေးအကျဉ်းသားတောင်းကျော်ရှိနေပြီးအင်းစိန်ဘဟုအကျဉ်းထောင်မှာလည်းနိုင်ငံရေးအကျဉ်းသားအများပြားကိုဖန်ဆီးထိန်းသိမ်းထားတာဖြစ်ပါတယ်။ဒါအပြင်လက်တလောနိုင်ငံရေးအကျဉ်းသားတွေအခုထိထောင်သွင်းဆေးဝါးစောင့်ရှောက်ရေးလုံလောက်စွာမရရှိတာထောင်ဝင်စားပါဆယ်တွေမှာဆေးဝါးကန့်သတ်ခံရတာတွေလည်းရှိနေတယ်လို့ PPNM ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အနာသိမ်းပြီးနောက်2024ဧပြီလ29ရက်နေ့အထိမတရားဖမ်းဆီးခံရတဲ့ပြည်သူ16,558ယောက်ရှိနေပြီးတော့အဲ့ထဲက2,365ယောက်ဟာထိန်းသိမ်းခံထားရဆဲဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောင်းရေးအတင်း AAPP ရဲ့စီရင်တွေအရာသိရပါဗျ။
အင်းတို့မျိုးတွင်ကစကောင်စီရဲ့စတက်ကုံမှအင်အားတရာကျော်ရှိပြီးဘန်ကာနေကတုတ်ချင်းတွေကိုအခိုင်အမာတိဆောက်ချပြီးတော့ဟဝေစာလက်နက်ကြီးနှစ်ခုထားရှိကြောင်းအင်းတို့ Revolution IR ကဒီကနေ့ဧပြီလ30ရက်နေ့မှာရုတ်တန့် Final တကွာထုတ်ပြန်ချပါရယ်။နောက်မြတ်မြတ်နေရာဆက်လက်တင်ဆက်ပေးမှာပါ။အဲ့ဒီရုတ်တန့် Final မှာဟောင်းဝင်းစာလက်နက်ကြီးတပ်ဆင်ပစ်ခတ်တာတွေအပြင်လေချောင်းကပုံကြီးတက်ခတ်တာတွေကိုပါတွေ့ရပါရယ်။စစ်တပ်ကဟာမြို့ထဲမှာရှိနေတာဖြစ်ပြီးဘုံကြီးကျောင်းနဲ့လည်းညီးတဲ့အပြင်ဒေသခံပြည်သူတွေနေတဲ့နေရာနဲ့လည်းညီးတဲ့အတွက်ဟောင်းဝီစာလက်နက်ကြီးပစ်ခတ်တိုင်းဒေသခံပြည်သူတို့ဟာစိုးရိမ်ထိလာနေရတယ်လို့အင်းတော်မြို့မှာရှိတဲ့တော်လိုင်းရေးရေးဘော်သူကပြောပါတယ်ဒါကအဲ့ဒီဟောင်းဝင်းစာဒီပြစ်လိုက်ပြီဆိုလို့ရှိရင်အဲ့ဒီဒီနာအင်ဂျာမန်တွေလည်းကွဲတယ်နောက်ပြီးတော့အဲ့ဒီဟောင်းဝင်းစာတန်ကြောင်းဖို့ပေါ့အဲ့အဖူကြီးဖွားကြီးဆိုလို့ရှိရင်လန့်ပြီးတော့တရားရည်လည်းရှိတယ်ဗျစစ်ကောင်စီရဲ့စစ်တပ်ကနေ2023ခုနှစ်အတွင်းဟောင်းဝင်းစာလက်နက်ကြီးတွေနဲ့ပြစ်ခတ်မှုအကြိမ်ပေါင်း200ညပါရှိခဲ့တယ်လို့သိရပါတယ်။ Inter Revolution IR ကလည်းလက်မည်တော်ရရှိထားတဲ့တည်င်းအချက်လက်တွေအရ2023ခုနှစ်အတွင်းကလင်းငယ်ပါအဝင်ပြည်သူနှုတ်ဦးတည်ဆုံးခဲ့ရပြီး15ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒါ့အပြင်ထပ်ပြီးတော့2023ခုနှစ်အတွင်းမှာပဲစစ်ကောင်စီရဲ့လေကြောင်းတပ်ခတ်မှုကြောင့်ကျောင်းထိုင်ပုံကြီးတစ်ပါးပြန်လွန်တော်မူကနောက်ထပ်ပြည်သူ3ဦးတည်ဆုံးခဲ့ရပြီးသုံးဦးတိခတ်တန်ရာရရှိခဲ့တယ်လို့ကတားကနေမော်လူကိုကုံစင်းကူးနေတဲ့အမျိုးသမီးတဦးတေဆုံးပြီးအမျိုးသားနှုတ်ဦးနဲ့အမျိုးသမီးတဦးထိခိုက်တန်ရာရရှိခဲ့ကြပါရယ်စစ်တပ်ရဲ့ဟောင်းဝင်းစာလက်နက်ကြီးပစ်ခတ်မှုကြောင့်အင်းတော်မျိုးအတွင်ကဘုံကြီးကျောင်းစာတင်ကျောင်းနဲ့အဆောက်အဦတွေဒါမကဒေသခံတွေရဲ့နေအိမ်တွေလည်းလက်နက်ကြီးတွေကြောင့်ထိခိုက်ပျက်စီးတာတွေရှိတယ်လို့စစ်ကောင်စီရဲ့ရှုံးမိကြောင်းမိလောင်ပျက်စီးတာတွေလည်းရှိတယ်လို့သိရပါရယ်ဖက်တီလီဗာအသည်အစီဖုံးခြင်းရဲ့လက္ခဏာတွေကဘာတွေဖြစ်မလဲအသည်အစီဖုံးခြင်းကအသည်အတွင်းအစီတွေစုပုံလာပြီးအသည်ကိုရောင်စေတတ်ပါတယ်အသည်အစီဖုံးတဲ့ပြဿနာဟာလူတော်တော်များကိုဒုက္ခပေးနေတဲ့အဖြစ်များဆုံးအသည်ရောဂါတစ်ခုပါအသည်အစီဖုံးခြင်းကများသောအားဖြင့်တိတိတတ်တတ်လက္ခဏာတွေမပြတ်တတ်တာကြောင့်ဓမ္မရဲ့ကြီးမားတာတည်ရာများပါတယ်ကိုယ်ခန္ဓာမောပန်းလွယ်ခြင်းဘိုက်ထဲမအီမတာခံစားရခြင်းအစာအတော့ပြက်ခြင်းကိုယ်လေးချိန်ကျခြင်းဖိုက်အောင်ခြင်းအာနေခြင်းစိတ်ထွေနေတဲ့ခြင်းစတာတွေဖြစ်တတ်ပါတယ်အသည်စီဖုံးနေတာကိုဘလို့စစ်ဆေးလို့ရတယ်တွေ့စစ်ခြင်းပုံရိပ်ဖို့စစ်ဆေးခြင်းအသည်တစ်ရှုကိုစစ်ဆေးခြင်းမျိုးနဲ့စစ်ဆေးလို့ရနိုင်ပါတယ်အသည်စီဖုံးခြင်းကိုဖြစ်စေနိုင်တာကဘာတွေဖြစ်မလဲအရက်အလွန်ကျွန်းတောက်ခြင်းအသည်ရောင်တဝါစီပိုးရှိနေခြင်းအကိုက်ခဲပျောက်ဆင်းတွေကိုလိုတာထက်ပိုတောက်ခြင်းကိုလက်ထရောများနေခြင်းအဝလွန်ခြင်းလမ်းလျှောက်နေခြင်းကိုလက်လှုပ်ရှားမှုနေခြင်းအစီအစိမ့်အစားများခြင်းမျိုးရိုးလိုက်ခြင်းအလျင်အမြန်ကိုလေးချင်းကျသွားခြင်းတွေးတဲ့အစီပမာဏမြင့်နေခြင်းစီချိုရှိခြင်းတွေးတိုးခြင်း triglyceride များနေခြင်းကိုရှိခြင်းစရတွေကအသည်ကိုအစီဖုံးစေနိုင်ပါတယ်အသည်စီဖုံးခြင်းကိုဘလို့ကာကွယ်မလဲအသည်ကြောင့်ဖြစ်စေတဲ့အတွက်အရက်ကိုဖျက်ပေးပါမတောက်ပဲမနေနိုင်ရင်အရင်ပမာဏထက်လျှော့တောက်ပါဖြစ်နိုင်ရင်ရင်နှွေးချမ်းတစ်ခွက်ပမာဏထက်ပိုမတောက်ပါနဲ့ကိုလက်လက်ချင်းခံပြုတ်လုပ်ပေးပါလမ်းလျှောက်ပေးပါကိုလေးချင်းကိုလျှော့ချပေးပါအသည်နံဟင်းတီဟင်းရွက်စားပေးပါနားအမျိုးမျိုးစားပေးပါအမြင်သက်ပါတဲ့အစာအစာစားပေးပါအစီနဲတဲ့အသားစားပေးပါအစီလျှော့ထားတဲ့နှုတ်နဲ့နှုတ်ထွက်ပစ္စည်းများစားပေးပါပဲအခွန်မာတီအစစ်အစံပဲတောင့်ရှည်စားရတွေစားပေးပါရေမြများတောက်ပေးပါအချိုပြင်းတဲ့အစာတွေရှောင်ပေးပါစီကြောစာတွေရှောင်ပေးပါအငံများတဲ့အစာအစာများရှောင်ပေးပါကပြင်းပါတဲ့တောက်စရာများကိုရှောင်ပေးပါအသင်စာအစာအစာတွေရှောင်ပေးပါစားရတွေကအသည်အစီဖုံးခြင်းကိုကောက်ကွယ်နိုင်သလိုမိမိရဲ့ယောဂအခြေအနေပေါ်မူတည်ပြီးလိုအပ်တဲ့ဆေးဝါးတွေကိုဆရာဝန်ညွှန်ကြားချက်အတိုင်းမျှဝေပေးပါအသည်အစီဖုံးခြင်းယောဂဟာပုံမှန်အသည်အစီဖုံးခြင်းကနေနာတာရှိအသည်အမှာကျတင်ခြင်းအသည်ချောက်ခြင်းအသည်ကျွတ်ဆက်ယောဂဖြစ်ခြင်းစားရတွေအပြင်အသည်ကင်ဆာဖြစ်ကိုရောက်ရှိပြီးအသက်ဆုံးရှုံးနိုင်ပါတယ်အသည်အစီဖုံးခြင်းယောဂဟာရေရှည်ကုတတ်မှုခံယူဖို့လိုအပ်တဲ့ယောဂတစ်မျိုးပါ။ဒီနေ့သတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူ
အခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီ။